မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube Channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဗုဒ္ဓဖြစ်မျှဝေပေးနေတာကတော့ကားရဲ့ brake စနစ်ကပြုတ်ပြင်းတင့်နေပြီလားဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဗုဒ္ဓဖြစ်မျှဝေပေးနေတာပဲဖြစ်ပါတယ်ကား brake စနစ်ဆိုတာကတော့ကားတစ်စီးအတွက်ကအရန်ကိုအရေးပါတဲ့စနစ်တစ်ခုပဲဖြစ်ပါတယ်ကားကိုရပ်တန့်မဲ့အခါမှာ brake စနစ်ကောင်းနေဖို့လိုအပ်ပါတယ်ဒါမှမဟုတ်ရင်ရုတ်တရက်အနေနဲ့ရှေ့ကအတားစီးတစ်ခုတွေ့လာတဲ့အခါမှာကား brake ကမိနေဖို့လိုအပ်တာပဲဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ကားဘရိတ်ကရှော့နေတာဗရိတ်မီဒီယာပြဿနာတွေကြောင့်အက်ဆီဒန့်ကြီးကြီးမားမားဖြစ်နိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ကားရဲ့ဘရိတ်စနစ်ကိုပုံမှန်စစ်ဆေးပြုပြင်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်။ဘရိတ်စနစ်မှာပြစ်ချက်ရှိနေတဲ့အခါမှာအချိန်မဆိုင်မနဲ့ဝက်ရှော့မှာသွားပြီးတော့ချက်ချင်းပြုပြင်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်။ဒါအပြင်ဘရိတ်စနစ်ကဘရိတ်စနစ်မှာပြစ်ချက်ရှိတဲ့အခါမှာပြစ်ချက်ရှိနေတဲ့တင်ဂီတာတွေကိုလည်းဖော်ပြပြီးတာပဲဖြစ်ပါတယ်။လက္ခဏာတွေကိုဖော်ပြပြီးတာပဲဖြစ်ပါတယ်။ဒါဆိုလို့ရှိရင်လည်းမိတ်ဆွေတို့အနေနဲ့ brake စနစ်ကိုချက်ချင်းပြုပြင်ပေးတင်တာပဲဖြစ်ပါတယ် brake စနစ်ကလည်းပုံမှန် maintenance လုပ်ရမယ့်ပစ္စည်းတွေမှာပါဝင်တာပဲဖြစ်ပါတယ်ဥမာအနေနဲ့ brake pad တွေကပုံမှန်လဲလဲပေးဖို့လိုအပ်ပါတယ် brake shoe တွေကလည်းပုံမှန်စစ်ဆေးလဲလဲပေးဖို့လိုအပ်ပါတယ်ဒါအပြင် brake seat တွေကိုလည်းပုံမှန်စစ်ဆေးလဲလဲပေးဖို့လိုအပ်တာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာကတော့ကားရဲ့ brake စနစ်ကပြုပြင်တင့်နေပြီလားဆိုတာကိုသိနိုင်တဲ့အချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူတာအဖြစ်မျှဝေပေးနေတာပဲဖြစ်ပါတယ်ဒါကတော့ကားရဲ့ brake စနစ်ကိုပြုပြင်သင့်နေပြီဆိုတာကိုသိနိုင်တဲ့အချက်တွေပဲဖြစ်ပါတယ်။နံပါတ်1အနေနဲ့ကတော့ brake နင်းလိုက်တဲ့အခါမှာဆီယာရင်တုန်ခါတဲ့ပြဿနာတွေ။နံပါတ်2အနေနဲ့ကတော့ brake နင်းလိုက်တဲ့အခါမှာကားကတစ်ဖက်ကိုဆွဲသွားတဲ့ပြစ်ချက်တွေ။နံပါတ်3အနေနဲ့ကတော့ brake နင်းလိုက်တဲ့အခါမှာအတန်မြည်တဲ့ပြဿနာတွေ။ဒါမှမဟုတ်ရင် brake ကအတန်ထွက်နေတဲ့ပြစ်ချက်တွေ။နံပါတ်4အနေနဲ့ကတော့ brake ကနေပြီးတော့ညှော်နှံရတဲ့ပြဿနာတွေ။ဒါအပြင်ကာဗီဝေပူတဲ့ပြဿနာတွေနံပါတ်5အနေနဲ့ကတော့ brake မီးလင်းတဲ့ပြစ်ချက်တွေနဲ့ brake ချီယိုတဲ့ပြဿနာတွေနံပါတ်6အနေနဲ့ကတော့ brake ချိန်နှင်းပျော့တဲ့ပြစ်ချက်တို့ပဲဖြစ်ပါတယ်ဒါဆိုရင်ဒီခုချင်းစီကိုအသေးစိတ်လေ့လာကြည့်ကြရအောင်နံပါတ်1အနေနဲ့ကတော့ brake နင်းလိုက်တဲ့အချိန်မှာ steering တုန်ခါတဲ့ပြစ်ချက်ပဲဖြစ်ပါတယ်ကားဆီယာရင်တုံခါနိုင်တဲ့ပြစ်ချက်တွေကတော့အများကြီးပဲရှိပါတယ်။ဥမာအနေနဲ့တာယာတွေမှာပဲပြစ်ချက်ရှိနေတာ၊အောက်ပိုင်းစနစ်မှာပြစ်ချက်ရှိနေတာ၊ဆီယာရင်ဂန်းတွေမှာပြစ်ချက်ရှိနေတာအစားရှိသည့်ဖြင့်ဘရိတ်နင်းလိုက်တဲ့အချိန်မှာဆီယာရင်တုံခါနိုင်တဲ့ပြစ်ချက်တွေအများကြီးပဲရှိပါတယ်။အဲ့ဒီထဲကမှဘရိတ်နင်းလိုက်တဲ့အခါမှာဆီယာရင်တုံခါစီနိုင်တဲ့ပြစ်ချက်တစ်ခုကတော့ဘရိတ်ရဲ့ပြစ်ချက်ပဲဖြစ်ပါတယ်။ဥမာအနေနဲ့ဘရိတ်ရိုတာလို့ခေါ်တဲ့ဒီဖရစ်စနစ်မှာအသုံးပြုတဲ့ဘရိတ်ရဲ့ရိုတာကမျက်နှာပြင်လိမ့်နေတာဘရိတ်ဘက်တွေကအစားမညီတာဒီလိုပုံစံမျိုးပြစ်ချက်တွေကြောင့်လည်းဘရိတ်နင်းလိုက်တဲ့အခါမှာဆီယာရင်တုံခါတဲ့ပြစ်ချက်ကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်။တကယ်လို့ဘရိတ်နင်းလိုက်တဲ့အခါသို့မဟုတ်ဘရိတ်မေးလိုက်တဲ့အချိန်မှာမိတ်ဆွေတို့အနေနဲ့ဆီယာရင်တုံခါတဲ့ပြစ်ချက်ကိုကြုံတွေ့ရတယ်ဆိုလို့ရှိရင်တော့ကားရဲ့ဘရိတ်စနစ်ကိုမဖြစ်မနေစစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်။နံပါတ်2အနေနဲ့ကတော့ဘရိတ်နင်းလိုက်တဲ့အချိန်မှာကားကတစ်ဖက်ဆွဲသွားတဲ့ပြစ်ချက်ပဲဖြစ်ပါတယ်။ဒီပြစ်ချက်ကလည်းအရန်ကိုအန်ဒီရဲများတာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ brake နင်းလိုက်တဲ့အခါမှာသို့မဟုတ် brake နင်းလိုက်တဲ့အခါမှာမိတ်ဆွေတို့အနေနဲ့ကားကတစ်ဖက်ဆွဲသွားတယ်ဆိုရင်တော့ဒါက alignment ပြစ်ချက်မဟုတ်ဘဲနဲ့ brake ရဲ့ပြစ်ချက်ပဲဖြစ်ပါတယ်။ brake line ကတနေရာမှာပိတ်နေတာဒါမှမဟုတ်ရင် brake pin စင်တွေ jam ဖြစ်နေတာဒါမှမဟုတ်ရင် brake clipper တွေမှာပြစ်ချက်ရှိနေတာဒီလိုပုံစံမျိုးပြစ်ချက်တွေကြောင့် brake နင်းလိုက်တဲ့အခါမှာကားကတစ်ဖက်ဆွဲတဲ့ပြဿနာကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်။ဒါဆိုလို့ရှိရင်တော့မိတ်ဆွေတို့အနေနဲ့ brake line ကိုစစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်။နံပါတ်3အနေနဲ့ကတော့ brake ကအတန်ထွက်တဲ့ပြဿနာ brake နင်းတဲ့အခါမှာအတန်မြည်တဲ့ပြစ်ချက်ပဲဖြစ်ပါတယ်။ဒီပြစ်ချက်ကလည်းမိတ်ဆွေတို့အနေနဲ့တော်တော်များများကြုံတွေ့ရတာပဲဖြစ်ပါတယ်။ဥမာအနေနဲ့ရေရှိနေတဲ့လမ်းတွေကိုဖြတ်မောင်းမိတာဒါမှမဟုတ်ရင်ကားကအချိန်ကာလကြာကြီးရထားမိတာအဲ့လိုပုံစံမျိုးပြစ်ချက်တွေကြောင့်လည်း brake ကနေပြီးတော့အတန်ထွက်တဲ့ပြဿနာကိုကြုံတွေ့နေနိုင်ပါတယ်။ဘာကြောင့်လဲဆိုတော့brake ရဲ့ router တွေ brake ရဲ့ drain တွေကတန်ကြီးတက်ပြီးတော့ brake နင်းလိုက်တဲ့အခါမှာဒီလိုပုံစံမျိုးတန်ကြီးတွေကနေပြီးတော့အတန်ထွက်လာနေတာပဲဖြစ်ပါတယ်။နောက်ထပ်အတန်ထွက်နိုင်တဲ့ပြစ်ချက်တွေကတော့ brake shoe တွေညှိနေတာ။ဒါအပြင် brake မှာရှိနေတဲ့ရှိန်းပြားတွေ brake pad ရဲ့အသုံးပြုထားတဲ့ရှိန်းပြားတွေကအတန်ထွက်နေတာဒါမှမဟုတ်လို့ရှင် brake pad ကကုန်နေတာအစားရှိသည့်ဖြင့် brake စနစ်ကနေပြီးတော့အတန်ထွက်နေပြီဆိုလို့ရှင်တော့မဖြစ်မနေ brake စနစ်ကိုစစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်လိုအပ်တယ်ဆိုရင်တော့ brake pad တွေ brake shoe တွေကိုလဲလှယ်ပေးဖို့လိုအပ်တာပဲဖြစ်ပါတယ် brake pad တွေ brake shoe တွေမှာလည်းသတ်မှတ်ထားတဲ့အထူရှိပါတယ်အဲ့ဒီသတ်မှတ်ထားတဲ့အထူရောက်သွားတယ်ဆိုလို့ရှိရင်တော့အဲ့ဒီအထူပဲကျန်တော့တယ်ဆိုလို့ရှိရင်တော့ brake pad တွေ brake shoe တွေကိုချက်ချင်းလဲလှယ်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်မလဲဘူးဆိုလို့ရှိရင်တော့ကုန်ကျစရိတ်ပူပြီးတော့များနိုင်ပါတယ်ဘာကြောင့်လဲဆိုတော့ brake pad တွေ brake shoe တွေကနေပြီးတော့ brake router တွေ brake drain တွေကိုစားသွားတဲ့အခါမှာbrake router တွေပြန်တတယ်သို့မဟုတ် brake drain တွေပြန်တတယ်ဒါမှမဟုတ်ရင်အစ်တလဲတဲ့အခါမှာ
ကုန်ကြစည်းကပို့ပြီးတော့ကုန်ကြနိုင်တာဖြစ်တဲ့အတွက်ကိုမိတ်ဆွေတို့အနေနဲ့ဘရိတ်စနစ်မှာပြစ်ချက်ရှိနေတဲ့အခါမှာချက်ချင်းပြုပြင်ပေးဖို့လိုအပ်တယ်လို့ဘရိတ်စနစ်ရဲ့မိတ်တွေနဲ့ပစ္စည်းတွေကိုလည်းတေချာစစ်ဆေးပြီးတော့လိုအပ်တဲ့အချိန်မှာလဲလှယ်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်။နံပါတ်၄အနေနဲ့ကတော့ညွှန်နှံ့ရတဲ့ပြစ်ချက်နဲ့ကာဗင်းငွေတွေပူတဲ့ပြစ်ချက်
ပြနိုင်ပါတယ်ဟာဘောရဲ့ပြချက်ဆိုလို့ရှိရင်တော့ဟာဘောတန်ထွက်မှာပဲဖြစ်ပါတယ်ဟာဘောတန်မထွက်ဘဲနဲ့လူပုံစံမျိုးကာဘင်ခွေတွေကပူနေတယ်ဆိုလို့ရှိရင်တော့ဘရိတ်ညင်းနေတာပဲဖြစ်ပါတယ်ဘရိတ်ပင်စင်တွေပဲကြီးကိုင်းနေရလားဒါမှမဟုတ်ရင်ဘရိတ်ပင်တွေပဲကြီးကိုင်းနေရလားဆိုတာကိုစစ်စစ်ပြီးလိုအပ်တာပဲဖြစ်ပါတယ်ဒီကလေးတို့ဒရန်ဘရိတ်စနစ်ဆိုရင်တော့ဘရိတ်ရှ
ဒီကနေ့ပြီးတော့ညွန်နဲ့ရတဲ့ပြဿနာကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်။တကယ်လို့မိတ်ဆွေတို့အနေနဲ့ကားဘင်းကဘရိတ်ကြီးရယ်ဆိုလို့ရှိရင်တော့ချက်ချင်းပြုပြင်ပေးဖို့လိုအပ်ပါတယ်။တကယ်လို့ကားဘင်းကဘရိတ်ကြီးနေတာကိုမပြုဝင်မဲနဲ့ဒီတိုင်းမောင်းနေဆိုရင်အခက်မတင်ရင်မီးလောင်နိုင်တာပဲဖြစ်ပါတယ်။ကားမီးလောင်နိုင်တဲ့ပြစ်ချက်ကတော့ကားဘင်းကဘရိတ်ကြီးနေရယ်ဆိုလို့
ဆိုတော့ကားမှာအသုံးပြုတဲ့ဘရိတ်စနစ်ကိုအသုံးပြုထားတာပဲဖြစ်ပါတယ်ဟိုက်ဒရိုလစ်စနစ်ကိုအသုံးပြုထားတာဖြစ်တဲ့အတွက်ဘရိတ်စီကိုအသုံးပြုထားတာပဲဖြစ်ပါတယ်ဘရိတ်စီကလည်းဘရိတ်လိုင်းတွေကပေါက်နေတာဘရိတ်ဝါရှာတွေကမလုံတာဒါမှမဟုတ်ရင်ပင်စင်စီးတွေမလုံတာအဲ့လိုပုံစံမျိုးပြစ်ချက်တွေကြောင့်လည်းဘရိတ်စီယူနိုင်တာပဲဖြစ်ပါတယ် နောက်ပိုင်းမှာဆိုရင်တော့EVS နဲ့ကိုပြောင်းလဲပြီးတော့အသုံးပြုလာကြတာဖြစ်တဲ့အတွက်EVS နဲ့မှာပြစ်ချက်ရှိနေတဲ့အခါမှာလည်းဘရိတ်စီယူတဲ့ပြဿနာကိုကြုံတွေ့နိုင်ပါတယ်ဥမာအနေနဲ့EVS နဲ့မှာတက်ဆင်ထားတဲ့ပိုက်တွေကမလုံတာဒါကြောင့်လည်းဘရိတ်စီယူနိုင်တာပဲဖြစ်ပါတယ်ဒါအပြင်ဘရိတ်စာဘုတ်ကနေပြီးတော့ဘရိတ်စီတွေယူတာမတ်ဆယ်စလင်နာကနေပြီးတော့ဘရိတ်စီတွေယူတာဘရိတ်ပင်စတင်
ြဿနာကိုကြုံတွေ့ရပြီးတော့ဗြိမမီတဲ့ပြစ်ချက်ကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ break ရှိယူနေပြီဆိုရင်တော့ချက်ချင်းပြုမြင်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်။ဒါအပြင် break ရှိနေသွားတဲ့အခါမှာလည်းကားရဲ့ဒိုင်ခွက်မှာ brake မီးကိုလင်းစီမှာပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ကားရဲ့ဒိုင်ခွက်မှာကားဆက်နှိုးထားတဲ့အချိန် brake မီးတွေလင်းနေတယ်ဆိုလို့ရှိရင်တော့စစ်ဆေးပြေးဖို့လိုအပ်တာပဲဖြစ်ပါတယ်။တကယ်လို့ parking brake ဆွဲထားတယ်ဆိုရင်တော့ parking brake မီးလင်းမှာပဲဖြစ်ပါတယ်။ parking brake မဆွဲဘဲနဲ့ parking brake မီးလင်းနေတယ်ဆိုလို့ရှိရင်လည်းဒါကပြစ်ချက်ပဲဖြစ်ပါတယ်။စစ်ဆေးပြေးဖို့လိုအပ်တာပဲဖြစ်ပါတယ်။နံပါတ်6အနေနဲ့ကတော့ brake ချိန်နှင်းပြောတဲ့ပြစ်ချက်တွေ brake short တဲ့ပြစ်ချက်တွေကိုကြုံတွေ့ရပြီဆိုလို့ရှိရင်လည်း brake စနစ်ကိုချက်ချင်းပြုပြင်ပေးဖို့လိုအပ်တာပဲဖြစ်ပါတယ် brake ချိန်နှင်းကတော့ပုံမှန်ဆိုလို့ရှိရင်တော့မမာလေးရှိနေရမှာပဲဖြစ်ပါတယ်အရင်ကြီးလည်းမမာပါဘူးပုံမှန်တိုင်းလေးရှိနေမယ်တကယ်လို့ brake ချိန်နှင်းကပုံမှန်ထက်အရင်ပြော့သွားတယ်ဆိုလို့ရှိရင်လည်း brake ဘိုင်းမှာပဲလေခိုနေရလား muscle cylinder မှာပဲပြစ်ချက်ရှိနေရလား brake servo မှာပဲပြစ်ချက်ရှိနေရလားဒါမှမဟုတ်ရင် brake bike တွေကပဲပေါက်ပြီးတော့brake seat တွေယိုစိတ်နေရလား brake ပင်စင်ကနေပြီးတော့ washer တွေမလုံတာကြောင့် brake seat တွေယိုစိတ်ပြီးတော့ brake chain တွေမဲ့ပျော့နေရလားဆိုတော့ကိုစစ်ဆေးပြဖို့လိုအပ်တာပဲဖြစ်ပါတယ်။ဒါအပြင် brake short တဲ့ပြစ်ချက်တွေကလည်းကားမှာအများဆုံးကြုံတွေ့ရတဲ့ပြစ်ချက်တွေပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ brake chain တွေကပျော့နေတာ brake short တဲ့ပြစ်ချက်တွေကိုကြုံတွေ့ရပြီဆိုလို့ရှိရင်လည်း brake စနစ်ကိုချက်ချင်းပြုပြင်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်။ဒါကတော့ကားဘရိတ်စနစ်မှာကြုံတွေ့ရတဲ့အများဆုံးပြစ်ချက်တွေဖြစ်တဲ့ brake နင်းလိုက်တဲ့အခါမှာဆီယာရင်တုံတဲ့ပြစ်ချက်တွေ brake နင်းလိုက်တဲ့အခါမှာကားတစ်ဖက်ဆွဲတဲ့ပြစ်ချက်တွေ brake တံမြည်တဲ့ပြစ်ချက်တွေညှော်နှံ့ရပြီးတော့ကားဘင်းခွေတွေပူတဲ့ပြစ်ချက်တွေ brake မီးလင်းတဲ့ပြစ်ချက်တွေ brake ရှိယူတဲ့ပြစ်ချက်တွေ brake ချိန်နှင်းပြော့တဲ့ပြစ်ချက်တွေဝယ်ဖြစ်ပါတယ်။ဒါကြောင့်မို့ဒီလိုပုံစံမျိုးပြစ်ချက်တွေကြုံတွေ့ရတဲ့အခါမှာမိတ်ဆွေတို့အနေနဲ့အချိန်မဆိုင်မနဲ့ကားဝက်လျှော့သွားပြီးတော့ brake စနစ်ကိုချက်ချင်းပြုပြင်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်။မပြုပြင်ရင်ကုန်ကျစရိတ်ကပူပြီးတော့များလာနိုင်တယ်လို့မိတ်ဆွေတို့အနေနဲ့ accident လည်းဖြစ်နိုင်ပါတယ်။ဘာကြောင့်လဲဆိုတော့ brake ပျော့တယ်သို့မဟုတ် brake မမီဘူးဆိုလို့ရှိရင်တော့ရှေ့မှာရှိနေတဲ့အတားအဆီးတွေကိုထိခိုက်နိုင်တာပဲဖြစ်ပါတယ်။တိုက်ခိုက်နိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ brake စနစ်ကိုချက်ချင်းပြုပြင်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်။မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူရဖြစ်မျှဝေပြီးခဲ့တာကတော့ကားမှာအသုံးပြုတဲ့ brake စနစ်ကိုပြုပြင်သင့်နေပြီလားဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူရဖြစ်မျှဝေပြီးခဲ့တာပဲဖြစ်ပါတယ်။ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။